မင်္ဂလာပါကျွန်တော်ဒေါက်တာဖြိုးတီဟာရဲ့ဗုဒ္ဓအလိုကျ Minimalism ဆိုတဲ့စာအုပ်လေးဖတ်ပြတာဒီနေ့အပိုင်းလေးပါဒါလေးတွေကနေစလို့ကြည့်ပါတငယ်ချင်းတွေနဲ့ဆိုင်ထိုင်ရင်တယောက်ယောက်အိမ်မှာစုံကြရင်ဖုန်းမသုံးတဲ့အလေးအကျင့်လေးလုပ်ကြည့်ပါဖုန်းတွေကိုချင်းတစ်ခုတည်းအကုန်ထည့်ထားလိုက်တာမျိုးပေါ့တပတ်ကိုတစ်ရက်လောက်ဆိုရှယ်မီဒီယာမသုံးဘူးဒါမှမဟုတ်မနဲ့နိုးနိုးချင်းဖုန်းမဖွင့်ပဲသတင်းစာကြားနဲ့ဖတ်တာမျိုးလုပ်ကြည့်ပါမနက်စာနေ့လယ်စာညစာစာရင်ထမင်းစပွဲကိုဖုန်းယူမသွားတဲ့အချင်းလေးလုပ်ကြည့်ပါမိသားစုတငယ်ချင်းတွေနဲ့တူတူနေတာဆိုလဲသူတို့နဲ့စကားပြောပါတယောက်ထဲနေတာဆိုလဲဖုန်းကြည့်မဲ့အစားစားနေတဲ့အစားအစာကိုပဲတေချာအာရုံစိုက်ပြီးအရသာရှိရှိစားလိုက်ပါဖုန်းနှလုံးရှိတယ်ဆိုတလုံးမှာဘာဆိုရှယ်မီဒီယာမှထည့်မထားပဲသုံးကြည့်ပါအင်တာနက်မှာတစ်ခုခုရှာကျင်လို့ဖွင့်လိုက်ရင်တောင်ဆိုရှယ်မီဒီယာတွေမကြည့်ဖြစ်တော့အချိန်ကုန်တတ်တာတာပေါ့ခရီးသွားရင်လည်းအဲ့ဒီဆိုရှယ်မီဒီယာမရှိတဲ့ဖုန်းကိုပဲယူသွားပါဖုန်းပြောမယ်ဓာတ်ပုံတွေဗီဒီယိုတွေရိုက်မယ်ဒါပေမဲ့ဆိုရှယ်မီဒီယာတော့မသုံးဖြစ်တော့ဘူးအဲ့တော့ရောက်နေတဲ့နေရာရဲ့အလှအပတွေကိုပိုခံစားနိုင်မယ်အတူသွားတဲ့သူတွေနဲ့အမှတ်တရတွေပိုဖန်တီးသွားနိုင်မယ်အွန်လိုင်းဂိမ်းအစားငယ်ငယ်ကလိုတငယ်ချင်းတွေနဲ့ chess ထိုးတာပေါ်လုံးကန်တာမျိုးတွေလိုပြန်လုပ်ကြည့်ပါမွေးနေ့တွေကို social media ကနေပဲစုတောင်းပေးမဲ့အစား postcard လေးတွေပို့ပေးကြည့်ပါတိတ်တိတ်လေးကနေစကြည့်ပါ Your home reflects who you are မင်းရဲ့အိမ်ကမင်းဘလို့လူလဲဆိုတာကိုပြောပြနေတယ်တဲ့မှန်ပါတယ်လူတယောက်မိသားစုတစု minimalist ဖြစ်မဖြစ်ကိုသူတို့အိမ်တစ်ခါလောက်သွားလေဘူးယုံနေတယ်သိနိုင်ပါတယ်ပစ္စည်းတိုလီမိုလီလေးတွေကအစဘလောက်ထိတင်းထားတတ်တယ်လဲပေါ့ဘူးတွေခွက်တွေချင်းတွေစသဖြင့်ရှိရှိသမျှအကုန်တင်းထားတဲ့အိမ်တွေလည်းရှိတယ်လွန့်ပစ်တင်တာလည်းမပစ်သူများလည်းမပေးကိုယ်လည်းပြန်မသုံးပြနဲ့ပစ္စည်းတွေကတပုံပုံဖြစ်နေတတ်တယ်အိမ်ချင်းတာကျဲတာလက်လာပါများတာမများတာနဲ့ဒါလောက်ကြီးမဆိုင်လာဘူးတချို့အိမ်တွေဆိုလေကျင်းပေမဲ့ရှင်းရှင်းလင်းလင်းလေးနေတတ်ထိုင်တတ်တယ်။တချို့ကြလည်းအိမ်ကသာကျဲတာပစ္စည်းတွေကပျောက်နေရင်တောင်ပျောက်နေမှမသိတော့အောင်ပွားထလို့တိတ်မပြေစုံတဲ့အိမ်တွေလည်းရောက်ပူတာပဲသူတို့ဆိုပစ္စည်းဥစ္စာလည်းမပေါ်ဟိုကဒီကလက်ဆောင်လာပေးတာတွေလည်းမရှိပေမဲ့သူတို့အတိုင်းအတာနဲ့သူတို့တော့ဟိုဟာလေးတိတ်ဒီဟာလေးတိတ်နဲ့တိတ်ထားကြတာတွေအများကြီးမြင်မှုတယ်။ဒါကြောင့်အဓိကကကိုယ်စိတ်နဲ့ပဲဆိုင်နေပြောရမယ်ကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေမှာနေတတ်ဖို့ထက်အသေးတတ်ဖို့ပိုအရေးကြီးတယ်ဆိုတဲ့စကားရှိတယ်။ရှင်သန်စဉ်ကာလတလျှောက်မဟုတ်တာတွေလှုပ်သွားလဲရတယ်လို့ဆိုလိုတာတော့မဟုတ်ဘူး။ဆံမဲပွဲဖြစ်သလိုပဲ။အောင်းအောင်းမြင်းမြင်းဖြေနိုင်ဖို့တစ်နှစ်လုံးလဲစာလိတ်လာရတယ်။ဖြေတဲ့နေ့မှာလဲတေချာဖြေနိုင်ဖို့လိုတယ်။စာတေချာမလှုပ်တာပဲဆံမဲပွဲနေ့ကျမှဖြေနိုင်ဖို့ဆိုတာမဖြစ်နိုင်သလို။စာတွေတော့လိတ်လာထားပြီးဖြေတဲ့နေ့မှာကောင်းကောင်းမဖြေနိုင်ရင်လည်းအမှတ်အများကြီးမရတော့ဘူးပေါ့။ဒါကြောင့်အသေးတက်ဖို့လိုတယ်လို့ပြောကြတာ။ကျွန်တော်တို့ဘဝမှာအသက်ကြီးကြီးငယ်ငယ်ယောဂဝေဒနာတစ်ခုခုတော့ခံစားကြရပုံမှာပဲ။ပြင်းထန်တာမပြင်းထန်တာပဲကွာမယ်။ပြန်စဉ်းစားကြည့်။အဲ့လိုဝေဒနာခံစားနေရတဲ့အချိန်ကိုတရားမှတ်နိုင်လို့လား။အလေးအကျင့်မရှိတဲ့သူကမမှတ်နိုင်ဘူး။နည်းနည်းလောက်လက်ကျင့်ထားသူတော့တကယ်တမ်းကြမလွယ်ဘူး။ဒီဝေဒနာကြောင့်ဖြစ်တဲ့ဒေါသတွေပဲကိုယ်စိတ်ထဲများနေတာဒါတော့တေလောက်တဲ့အခြေအနေမျိုးမဟုတ်သေးဘူးတကယ်သာတေအန်ဆဲဆဲအနေထားအထိဝေဒနာခံစားနေရရင်ပိုတော့စိုးလေအောင်မယ်ဆရာဝန်တယောက်အနေနဲ့လူတွေရဲ့နောက်ဆုံးအခြေအနေကိုကိုယ်တိုင်မြင်ခဲ့ပူပါတယ်အမျိုးအဆွေလေးကလည်းမြင်ပူတယ်အသက်ထွက်ရတယ်ဘဝတစ်ခုအဆုံးသတ်ရတယ်ဆိုတာအတော်ခတ်တဲ့ပင်ပန်းတဲ့ကိစ္စပါအဲ့ဒီအခြေအနေမှာစိတ်ကတရားမှတ်နေဖို့ဆိုတာမလွယ်ပါဘူး။ဒါကြောင့်ကျမ်းမာရေးကောင်းနေတုန်းကိုအလေးအကျင့်များများလှုပ်ထားကြတဲ့နဲ့။လောကီပညာရက်တွေသင်ယူတဲ့အခါဘာသင်သင်အခြေခံကစရရတယ်လို့ပဲ။ဘာသာရေးမှာလည်းဒီလိုပဲအခြေခံကနေစရရတယ်။အဆင့်ကျော်ချင်လို့မရဘူး။ဒါနဆိုရဲဆွန့်လွတ်ခြင်း၊သီလဆိုရဲစောင့်ထိန်ခြင်းတွေမရှိဘဲဘာဝနာပွားဖို့မလွယ်ဘူး။ဒါကြောင့်ဘာဝေဒနာမှခံစားမနေရပဲစိတ်ကြည်ကြည်လင်လင်နဲ့အကောင်းအတိုင်းရှိနေတဲ့အချိန်မှတောင်ဒီလိုသေးသေးလေးတွေကိုမစွန့်လွတ်နိုင်သေးပဲတေခံနေကြမှသူ့အလိုလိုစိတ်အစွဲတွေလျှော့နိုင်သွားလိမ့်မယ်လေမထင်နဲ့ပေါ့
တကယ်တော့တရားအားထုတ်တယ်တရားနာတယ်တရားထိုင်တယ်ဆိုတာအဲ့လိုအိုလာနာလာမဲ့အချိန်တွေတေးရမဲ့အချိန်တွေပျက်စီးဥစ္စာဆုံးရှုံးပျက်စီးရမဲ့အချိန်တွေချစ်သူခင်သူတွေနဲ့ခွဲခွာရမဲ့အချိန်တွေအတွက်စိတ်ကိုကြိုတင်လေ့ကျင့်ထားခြင်းပဲဖြစ်တယ်။မလေ့ကျင့်ထားရင်တကယ်ဖြစ်လာတဲ့အခါခံနိုင်ရင်မရှိဘူး။ဒါကြောင့်အိမ်မှာမလိုအပ်တဲ့ပျက်စီးတွေသိမ်းမထားတော့ဘဲရှင်းပစ်ခြင်းသည်အသေးတက်ဖို့အတွက်စပြင်ဆင်တဲ့ပထမခြေလှမ်းလိုတော့ပြောလို့ရတယ်။အမလေးတည်တဲ့ကိစ္စတွေမပြောပါနဲ့အောင်နမိတ်မရှိနမမရှိဆိုလဲရတယ်။လက်ရှိနေထိုင်ရှင်သန်မှုမှာလည်းစိတ်အေးချမ်းစွာနဲ့နေနိုင်ဖို့ဆိုရင် minimalism ကအရေးကြီးတယ်။တကယ်တော့စိုးရိမ်ပူပန်မှုတွေစိတ်ဖိစီးမှုတွေအများစုကဆွဲလန်းခြင်းကနေလာတာ။ရေစရာလေးညှက်ပြောရရင်လူရှင်တော်တွေပြတ်ကြတဲ့ပြက်လုံးတစ်ခုရှိတယ်။ရန်ကုန်မှာကား၅စီးမန္တလေးမှာတိုက်၅လုံးတစ်ခုမှလှဲမကြည့်ဘူး။ဘာဖြစ်လို့လဲ?ငါ့ဟာမှမဟုတ်တာဆိုသလိုပဲ။ကိုမပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေနဲ့ပတ်သက်လို့ဘယ်သူကများစိုးရိမ်ပူပန်လို့လဲ။မချစ်တော့တဲ့သူကိုတဝင်တိုကြလို့လား။ကိုမကြိုက်တဲ့ဘောလုံးအသင်းရှုံရှုံနိုင်နိုင်ဘသူစိတ်ဝင်စားလို့လဲ။ပုထုဇဉ်လူသားတွေပဲမို့ဆွဲလန်းခြင်းတွေကိုအပြီးအပိုင်စွန့်ပယ်နိုင်ဖို့ဆိုတာမလွယ်ဘူး။သို့သောကိုယ့်ရဲ့ဆွဲလန်းမှုအနည်းအများနဲ့စိတ်ဖိစီးမှုအတိုင်းအတာ stress level နဲ့ကတိုက်ရိုက်အချိုးကျနေတယ်ဆိုတာတော့သတိထားမိဖို့တုံးမယ်။အဲ့လိုပစ္စည်းဥစ္စာတွေအပေါ်အဆွဲအလန်းကြီးတဲ့သူတွေဟာလူတွေတရိတ်ဆန်တွေအပေါ်လဲတွေ့တာတာများတယ်။တာသမီးဆိုမျက်စိအောက်ကအပြောင်းမခံနိုင်တာတို့။ကြောင်ကလေးခွေးကလေးတည်သွားရင်ကိုပါအိပ်ရတဲ့လဲသွားတာတို့စသဖြင့်ရှိကြတယ်။ဆွဲလန်းတာမှာတစ်ခုတည်းကွက်ဆွဲလန်းတယ်ဆိုတာမျိုးမရှိဘူး။စိတ်ရဲ့ပြဿနာမှုဒီစိတ်ကဆွဲလန်းတက်လေလေများများဆွဲလန်းမိလေလေပဲ။ဒီတော့ကိုယ့်အိမ်ကိုတစ်ချက်လေးပတ်ချလေလှိုက်ကြည့်လိုက်။ပြီးရင်သူများပေးလို့ရတာပေးပြီးစိတ်အစွဲလေးတွေရှော့ချကြည့်ကို့ဗီဒီယိုလေးဖွင့်ကြည့်လွန်ခဲ့တဲ့တစ်နှစ်အတွင်းတစ်ချိန်မှမဝတ်ဖြစ်ခဲ့တဲ့အဝတ်အစားတွေမှာအများကြီးဖြစ်နေလိမ့်မယ်ဘာလို့တိမ့်ထားလဲဆိုအစင်လေးကလှတယ်အယောင်လေးကဘလို့ငါတစ်ချိန်ချိန်ဝတ်ဖြစ်မှာဆိုတဲ့အစွဲလေးနဲ့ပေါ့ကို့ဖုန်းလေးကိုပြန်ကြည့်ကြည့်မသုံးဘဲသွင်းထားတဲ့ application တွေဘလောက်များနေလဲသူများ Telegram ဆို Like Telegram တကယ်ကို့အတွက်အသုံးတည့်လားဆိုတော့မတည့်ဘူး။သူများကအင်္ဂလိပ်စာ listening အတွက်ဒီ application လေးကောင်းတယ်ဆိုကိုလည်း download ချပြီးတော့တစ်နှစ်နေလို့တစ်ခါနားမထောင်ဘူး။အဲ့လိုမျိုးတွေကိုရှင်းထုတ်ကြည့်။ဖုန်းထဲက application တွေကိုတူရာလေးတွေစုထား။သုံးရတာသိရှင်းတယ်။ဘယ်ဟာတွေမလိုဘဲထည့်ထားမိလဲပေါ်သွားတယ်။ application တွေအများကြီးနဲ့ပွထမနေတော့ပဲကို့အတွက်တကယ်လိုတာတွေကိုပဲသုံးပြသွားတယ်။digital minimalism ကျင့်သုံးကျင်နေဆိုအဲ့ဒီအကျင့်လေးကနေစကြည့်လို့ရတယ်တကယ်တော့ဘလောက်အတိုင်းအတာကြမှ minimalist ဖြစ်တယ်ဆိုတာမျိုးသတ်မှတ်လို့မရဘူးကို့အလုတ်အကင်ပေါ်လဲမူတည်သေးတာကိုဥပမာမင်းသားမင်းသမီးနဲ့တာမန်လူနဲ့တော့အဝတ်အစားအ ਨੇ အများမတူနိုင်ဘူးပေါ့အလုတ်လုပ်ရင်တောင်တူတယ် freelancer လောက်တာထက်စာရင် corporate company တွေမှာလုပ်နေသူကပိုပြေးကြကြနာနာဝတ်စားဖို့လိုမှာပေါ့အဓိကက less is more ဆိုသလိုပစ္စည်းနေခြင်းများခြင်းထက်ကို့အနေနဲ့ဒီပစ္စည်းတွေအပေါ်တွေ့တာတတ်မှတ်မှုနည်းနိုင်သမျှနည်းအောင်စူးစမ်းပြီးဘဝကိုပြည့်ပြည့်ဝဝနေထိုင်တတ်ဖို့ပဲ။ဒါဖြင့်ပြည့်ပြည့်ဝဝနေထိုင်နေဆိုတာဘာလဲ။နမူနာလေးတစ်ခုပြောရရင်ကို့ကိုတကယ်လည်းမခင်နောက်ွယ်မှလည်းမကောင်းပြောစေတနာရှိလို့လည်းမဟုတ်ပဲသူဘလောက်ချမ်းသာကြောင်းကြွားရအောင်မွေးနေ့ပွဲဖိတ်ထားတဲ့မိတ်ဆွေတယောက်စီသွားဖို့အတွက်ကိုမိဘကိုညစာလိုက်ကျွေးမဲ့အစီအစဉ်ဖြတ်လိုက်တယ်လို့မျိုးပဲဆွဲဆောင်နေတာတွေကတိတ်များလုံးတော့အဲ့ဒါတွေနောက်ကိုကောက်ကောက်ပါအောင်လိုက်ရင်ကိုဘာဝါဒနာပါလဲဘလို့လူမျိုးဖြစ်ချင်တာလဲကိုဘဝမှာဘာအရေးကြီးတာလဲဆိုတာတွေစဉ်းတောင်မစဉ်းစားနိုင်တော့ပဲအဲ့ဒီပစ္စည်းဥစ္စာတွေရယူပိုင်ဆိုင်နိုင်အောင်ပဲစူးစမ်းမိနေတော့လဲပိုင်ဆိုင်လိုက်တဲ့ခဏပျော်သွားတယ်ထင်ရတယ်တကယ်ကအဲ့ဒါပျော်ရွှင်မှု happiness မဟုတ်ဘူးစိတ်လှုပ်ရှားမှု excitement ခဏပဲခဏအုံနောက်ကအချိန်တစ်ခုကြာသွားရင်အဲ့ဒီ excitement ကိုပါမန်လှုပ်ချပြလိုက်တယ်အဲ့ဒီအခါရိုးသွားကြရောတကယ်ပျော်ရွှင်မှုကဘယ်ကနေလာတာလဲဆိုတော့ခုနကပြောတဲ့ပြည့်ပြည့်ဝဝနေထိုင်ခြင်းကနေလာတာအင်္ဂလိပ်လိုပြောတော့ minimalism တရားစကားနဲ့ပြောတော့တဏှာဆိုတဲ့ဆွဲလန်းမှုကိုရှော့ချကြည့်ပါ
minimalism ရဲ့ပန်းတိုင်ကလက်ရှိဘဝကိုပြည့်ပြည့်ဝဝနေထိုင်နိုင်ရေးဖြစ်ပြီးဗုဒ္ဓဘာသာမှာတော့တဏှာကိုပယ်တတ်ခြင်းဟာနိဗ္ဗာန်ဆိုတဲ့နောက်ဆုံးပန်းတိုင်ထိတောင်ရောက်နိုင်တဲ့လမ်းပဲ။ဒါကြောင့်အသေးတက်ဖို့ပဲဖြစ်ဖြစ်လက်ရှိဘဝမှာစိတ်အေးချမ်းဖို့ပဲဖြစ်ဖြစ်တိတိလေးတွေကနေစကြည့်ပါ။ဝါလုံးလေးတောင်ဝိုင်းအောင်မရေးတတ်သေးပဲ။ကျန်တာတွေဆက်တင်ဖို့ဆိုတာမဖြစ်နိုင်သေးဘူးမို့လား။minimalism ဖြစ်အောင်အိမ်ရှင်းတော့မယ်ဆိုရင်ကိုကိုကူမေးရမယ်မေးခွန်းတွေနံပါတ်1ငါနောက်ဆုံးတစ်နှစ်အတွင်းဒါကိုသုံးခဲ့သလားနံပါတ်2မသုံးခဲ့ဘူးဆိုတိမ့်ထားစရာဘာအမှတ်တရရောရှိခဲ့သလဲနံပါတ်3တာဝန်အရာတိမ့်ထားဖို့လိုအပ်သလားနောက်ပြန်လိုလာနိုင်တဲ့စာရွက်စာတမ်းလိုမျိုးပေါ့နံပါတ်4ငါအတွက်တကယ်ရောလိုအပ်ရဲ့လားဒါမရှိတော့ဘူးဆိုဘာတွေအဆင်မပြေဖြစ်သွားနိုင်တယ်လဲ။နံပါတ်5လိုအပ်တယ်ဆိုရင်ဒီလောက်အရေးအတွက်ရောလိုအပ်သလား။နံပါတ်6အချိန်မရွေးပြန်ဝယ်နိုင်တဲ့ပစ္စည်းမျိုးလား။နံပါတ်9ဆက်ထားထားလို့တစ်ချိန်အသုံးဝင်လာမှနဲ့ခုချက်ချင်းသူများကိုပေးလိုက်လို့သူတို့အသုံးတည့်သွားဖို့နဲ့မှဘယ်ဟာပိုဖြစ်နိုင်ချေများလဲ။အဲ့လိုစစ်ထုတ်ပြီးလို့ထွက်လာတဲ့ပိုရှန်နေတာတွေကို1ပြန်တော်ရဲဈေးနှုန်းတစ်ခုနဲ့ပြန်ရောင်းမယ်ဈေး2သူများကိုအလက်ကားပေးမယ် giveaway 3လှူမယ် donation 4လွှင့်ပြစ်မယ် throwaway 5တနည်းရရမှပြန်အသုံးချမယ် recycle စသဖြင့်ခွဲလိုက်လို့ရပါတယ်ဒီလိုနည်းနဲ့ရှင်းကြည့်ပါမလို့အပ်တာတွေတိတိတသာညှော်နေသွားပြီးစိတ်ရှင်းလင်းစွာနဲ့နေနိုင်သွားပါလိမ့်မယ်ဗုဒ္ဓအလိုကျ minimalism ဒီဘက်နောက်ပိုင်းလူတော်တော်များများသဘောကျလာကြတဲ့လူနေမှုပုံစံတစ်ခုက minimalism လို့ခေါ်တဲ့ရိုးရှင်းစွာနေထိုင်ဖြတ်သန်းခြင်းပေါ့ဘာလို့ဆိုတော့ကျွန်တော်တို့ကျင်လည်နေရတဲ့ခေတ်ကြီးကရုပ်ဝတ္ထုတွေတိတ်ပြီးတိုးတက်လာတာကိုစားစရာတွေဝတ်စရာတွေဖုန်းတွေကားတွေအသုံးအဆောင်တွေအများကြီးကိုမှအများကြီးဖြစ်လာတယ်ရုပ်တရက်ဆိုရင်ပျော်စရာကြီးလို့ထင်ရပေမဲ့ကိုယ်စိတ်ကိုတေချာပြန်ကြည့်ကြည့်တဲ့အခါအမတန်မှကိုပင်ပန်းနေတာတွေ့လာရတယ်။ဒါတွေကိုရယူပိုင်ဆိုင်နိုင်ဖို့ကြိုးစားရတယ်။ပိုက်ဆံရှာရတယ်။တချို့လဲမဟုတ်တဲ့နည်းတွေသုံးမိတယ်။ပိုင်ဆံရပြီဆိုရင်ရောပျော်လာစဉ်းစားကြည့်။အဲ့ဒီအပျော်လေးကခဏပဲ။နောက်ထပ်အသစ်တွေထပ်ပေါ်လာတော့ထပ်လိုချင်ပြန်ရော။လိုချင်တာတွေကများနေတော့ဒီအင်ဂျီလေးဝဲလာရတာကိုမပျော်နိုင်ဘူး။မဝင်နိုင်ပဲထားခဲ့ရတဲ့တခြားအင်ဂျီတွေကိုစိတ်ကရောက်နေတယ်။ငငယ်ကမြမအတန်နဲ့မြရတွေပဲကြည့်ခွင့်ရတော့ TV channel တွေအများကြီးဆိုပျော်စရာကောင်းမယ်ထင်ခဲ့ဘူးတယ်။တကယ်လဲအများကြီးဖြစ်လာရောပျော်ရလားဆိုရင်မပျော်ရဘူး။သူ့ဟာသူဘယ်နဲ့လိုင်းရှိရှိကိုကတော့တလိုင်းပဲကြည့်နိုင်တာကို။အဲ့ဒီအတွက်ကိုယ့်ရဲ့လိုချင်စိတ်တွေကိုထိန်းချုပ်ပြီးရိုးရှင်းစွာနေထိုင်တဲ့ minimalist ပုံစံကိုကြိုက်လာကြတာပဲ။ဒီစကားလုံးကိုအခုမှအသက်အဆန်းလို့ပြောနေကြပေမဲ့ဗုဒ္ဓဘာသာဝင်တွေစောက်တီလေးရှိတဲ့ဥပုပ်တီလာဆိုတာလေတကယ်တော့ minimalism ပုံစံနေထိုင်ခြင်းပဲကျွန်တော်တို့ကအခကြီးရက်ကြီးမှစောက်တီတယ်ဒီလိုလုပ်ရင်ကုသိုလ်ရတဲ့စသဖြင့်ထင်နေကြလို့သာမသိတာတိတ်အဝေးကြီးမဟုတ်ဘူးဒါကြောင့်ဒီစောင်းမမှာဥပုပ်ဆောင်ခြင်းကို minimalism နဲ့ချိတ်ပြီးကျွန်တော်နားလည်တယ်လို့ရေးပြပါမယ်ဥပုပ်ဆောင်နေဆိုတာ၈ပါးသီလစောင့်ထိန်းတာပေါ့၉ပါးသီလ၁၀ပါးသီလရှိသေးပေမဲ့အများစုက၈ပါးသီလစောင့်တည်ကြတာများလို့၈ပါးနဲ့ပဲရေးလိုက်ပါတယ်နေ့စဉ်နေ့တိုင်းစောင့်ထိန်းနေရတဲ့၅ပါးသီလရှိပြီးသားဗုဒ္ဓဘာသာဝင်မဟုတ်သူတွေလည်းသိရအောင်ပြန်ပြောရရင်နံပါတ်၁သူ့တပါအသက်မတတ်ဘူးနံပါတ်၂မတရားသဖြင့်အဥ္စာမရှာဖွေဘူးမခိုးဘူးဆိုတာထက်ပိုကျယ်ပြန့်နေနံပါတ်၃သူတပါတာမယာမပြစ်မအောင်နံပါတ်4မဟုတ်မှန်မှန်မပြောဘူးဂုံးမတိုက်ဘူးနံပါတ်5အရက်သေးစာမတောက်စားဘူးအရက်ပဲမဟုတ်ဘူးလူကိုမူးယစ်ထိုင်းမှိုင်းစေတတ်တာမှန်သမျှပါတယ်ဒီလိုစောင့်ထိန်လိုက်ရင်ကိုပါရလဲဆိုရင်ဘာမှမရအောင်သို့တော့ကိုပတ်ဝန်းကျင်ကလူတွေကတော့ကို့အတွက်နဲ့ဘာဒုက္ခမှမရောက်တော့ဘူးဒါကြောင့်ငါးပါးသီလကိုမဟာဒါနလို့လဲမြတ်စွာဘုရားကဟောတယ်သူတပါအတွက်လောကကောင်းကျိုးအတွက်လောက်တာပေါ့ဥပုပ်ဆောင်တယ်ဆိုတဲ့၈ပါးသီလကြတော့
ို့အတွက်ချက်ချင်းအကျိုးရတာတွေပါပါသွားပြီ။ငါးပါးသီလချက်ဘာတွေထူးသွားလဲဆိုရင်သုံးချက်ထူးသွားတယ်။နံပါတ်၁ကိုယ်စိတ်မှာအညစ်အကြေးတွေကင်းသွားတယ်။သူတပါးတာမယမပြတ်မှားဘူးဆိုတဲ့ကာမေတုကနေမမြတ်သောမေထုံမှုဝဲမှုကိုမပြုတ်လို့ဘူးဆိုတဲ့အပြမစရိယာဖြစ်သွားတယ်။တဲ့တဲ့ပြောရရင်တော့ကာမေတုစောင့်ထိန်းတာကကိုလက်ထက်ထားတဲ့သူနဲ့ဆိုဆက်ဆံလို့ရတယ်။လူပြိုအပြိုဆိုမစ္စတာဘေးရှင်းလုပ်လို့ရတယ်ပေါ့။အပြမစရိယာကြအဲ့ဓာရေပါရှောင်ရမှာဖြစ်သွားပြီ။ဆိုတော့သူများကိုသွားဒုက္ခပေးတဲ့အကုသိုလ်ကိုရှောင်တာတည်းမဟုတ်တော့ပဲကိုစိတ်မှာညံ့နွမ်းမနေအောင်လေ့ကျင့်နေထိုင်ရတာပါဖြစ်သွားပြီ။အဲ့လိုပဲပန်းမပန်းရဘူးကိုကိုကိုအလှမစင်ရဘူးဆိုတာလေဒါပဲကိုကိုကိုမှန်နေကြည့်ချောလိုက်တာလှလိုက်တာဆိုပြီးဖြစ်နေရင်တက်မတ်စိတ်ဝင်လာမယ်နောက်ပြီးကိုကိုမြင်ရသူတွေကလည်းတက်မတ်စိတ်ဖြစ်မယ်တရားစခန်းဝင်ရင်မိတ်ကက်တွေမျက်တောင်တူတွေဖယ်ပြက်ရတာအဲ့ဒါပေါ့ငကူကလှပပြီးတက်မတ်ချင်စရာဖြစ်နေတဲ့အမျိုးသမီးတယောက်ဟာချက်ချင်းအေးငြိမ့်တဲ့အသွင်ဖြစ်သွားတယ်သူ့ကိုမြင်ရသူတိုင်းရဲ့စိတ်ကအေးသွားတယ်အပြင်အစင်တွေနဲ့လှပနေတုန်းကလို့မပူလောင်စေတော့ဘူးတချင်းနားထောင်တာရုပ်ရှင်ကြည့်တာလဲဒီသဘောပဲသိကြမှာပါတချင်းနားထောင်နေတုန်းတိုက်ဆိုင်တာလေးပါလာရင်လွမ်းလာလိုက်ဒေါသထွက်လိုက်ခံစားချက်တွေစုံနေအောင်ကိုဖြစ်တာတချင်းလေးညီးမိရင်လဲအဲ့လိုပဲခံစားချက်ကလေးတွေပေါ်လာတာပဲရုပ်ရှင်ဆိုလဲ feeling ကိုဒေါသထွက်လိုက်မင်းသားကိုအားမလို့အားမရဖြစ်လိုက်စသဖြင့်ခံစားချက်တွေဖြစ်လာရောအဖို့အချုပ်အလှအပနန်းတဲ့အခန်းတွေမြင်ရင်တတ်မှတ်စိတ်ကဖြစ်ကြသေးတယ်။ဒါတွေမဖြစ်ဘဲတည်ငြိမ်အေးချမ်းနေစေခြင်းနဲ့အတွက်မလုပ်ဖို့ထိန်းချုပ်ခိုင်းခြင်းဖြစ်ပါတယ်။နံပါတ်1ရိုးရှင်းစွာနေထိုင်တတ်သွားတယ်။အခုပြောနေကြတဲ့ minimalism ပေါ့။မြင့်မြတ်သောနေရာမှာမအိပ်စက်ရဘူးလို့ပြောတယ်။ငငယ်ကနားမလည်ဘူး။မြင့်မြတ်တဲ့နေရာဆိုတော့ဖျားပေါ်လို့အထက်ပစ္စည်းရန်တို့စသဖြင့်ထင်တာပေါ့အဲ့ဒီမှာမအိပ်ရင်ရပြီထင်တာတကယ်ဆိုလိုတာကခန္ဓာကြီးကျယ်တဲ့အိပ်ရာကြီးနဲ့မအိပ်ဘူးလို့ဆိုလိုတာမှုရာကြီးကဣလို့ခေါင်းအုံးတွေကအများကြီးအဲကွန်းကအေးဆက်ဒီလိုမျိုးမအိပ်ပဲရိုးရိုးရှင်းရှင်းနဲ့အိပ်ရမယ်အဲ့လိုတိသွားတော့လဲသဘောမပေါက်ပြန်သေးဘူးဘာလို့အဲ့လိုအိပ်ရတာလဲဘာအကျိုးကျေးဇူးရှိလို့လဲပေါ့minimalism အကြောင်းဟောလေးရှိတဲ့ထိုင်းကဘုံကြီးတစ်ပါးရှင်းပြထားတဲ့ဗီဒီယိုလေး YouTube မှာကြည့်လိုက်ရမှပိုသဘောပေါက်သွားတယ်။ရိုးရှင်းစွာအိပ်ရင်မနှက်ဆိုထဖို့မပြင်းတော့ဘူးတဲ့။မှန်လိုက်တာ။အိမ်မှာအိပ်ရင်အိပ်ရာထရာတအားခက်တယ်။နှိုးဆက်မြေးလာရင်တော့မထချင်တာ။တရားစခန်းဝင်လို့ကြမ်းပြင်ပေါ်ဖြာခင်းအိပ်တော့မနှက်နိုးပြီဆိုတာနဲ့တန်းထနိုင်တယ်။အပြင်းတက်ပြီးနှက်မနေတော့ဘူး။အဲ့လိုမနဲ့ခင်းကိုလန်းလန်းဆန်းဆန်းနဲ့နိုးထားရတော့တနေကုန်လဲစိတ်ကကြည်လင်းနေတယ်။နောက်တစ်ခုနေလွေးညစာမစားဖို့စောင့်ထိန်တာ။မှတ်မိသေးတယ်။ငငယ်ကကိုရင်ဝတ်တော့အမေတို့ကစွန့်ဟင်းတွေပို့တာပေါ့လေ။ကိုရင်တို့ညကြဘိုက်စာမှာများများစားဆိုတော့ကိုတွေလဲစားတာပေါ့။ပြီးတော့ဘိုက်တွေအောင့်ပြီးနေလို့ထိုင်လို့မကောင်း။နောက်ပိုင်းဥပုပ်ဆောင်တော့လဲအဲ့လိုညကြဘိုက်စာတာကိုခံရတအားခက်ခဲတယ်။တကယ်တော့ဒါဒီလေထိမ့်ချုပ်ခြင်းတစ်မျိုးပဲညကြဘိုက်စာမှာဆိုပြီးနင်းကန်စားရတာမဟုတ်ဘူးစားရင်တောင်တတိနဲ့စားရတာလေအမလေးကြက်သားလေးကဣနေတာပဲဝက်သားလေးကကောင်းလိုက်တာဒါမျိုးမဟုတ်ဘူးအစားအစာနဲ့ကို့လျာနဲ့ထိသွားတယ်အဲ့ဒီကနေပျော့တယ်မာတယ်ဆိုတဲ့သိစိတ်ကလေးပေါ်လာတယ်အဲ့ကနေမှနှစ်သက်တာမနှစ်သက်တာဆိုတဲ့ဝေဒနာခံစားချက်ပေါ်လာတယ်ဒါတွေမြင်အောင်ရှုမှတ်ပြီးတတိနဲ့စားရတာကိုနောက်ပြီးညစာမစားရင်လူကပေါ့ပါတယ်လမ်းဆန်းတယ်တန်ကာရီဆိုတရားအားထုတ်နိုင်တယ်လူဆိုလည်းအလုတ်ကောင်းကောင်းလုပ်နိုင်တယ်နိုင်မြည်မနေဘူးမယုံရင်နေကြည့်ဆဆခြင်းတော့ဘိုက်စာကောင်းစာမယ်နောက်ပိုင်းကျနေနိုင်သွားလိမ့်မယ်တိတိတာတာလည်းနေလို့ကောင်းလာတာတွေ့ရမယ်ခုပြောနေကြတဲ့ intermittent fasting ဆိုတာဒါပဲလေ6နာရီပဲအစားစား session 나이고예배တော့စားရင်လဲနင်းကံမစားနဲ့ဒါဆိုဝိမကြဘူးဆိုပြီးပြောနေကြတာကတကယ်တော့၈ပါးတီလာတယ်ပါတယ်ဝိကာလဘောဇနာအင်္ဂလိပ်ဘာရှင်းမယ်ကွာတာကခုနကလို့အမှတ်တရနဲ့စားဖို့မပြောတာလေးပဲဒါကြောင့်
မြတ်စွာဘုရားအဆုံးအမတိုင်နေထိုင်တဲ့တန်ဃာတော်တွေဟာပိန်ပိန်ပါးပါးဖြစ်နေတာများတယ်။အသက်အရွယ်ကြောင့်ဖြစ်ဖြစ်ဝါလွယ်လို့ဖြစ်ဖြစ်လှုပ်ရှားမှုနည်းသွားလို့ဖြစ်ဖြစ်ဝါနေတဲ့တန်ဃာတွေလည်းရှိပါတယ်။ဒီနေ့တော့ကြက်သားလေးစားကျင်တယ်ဆိုတာမျိုးမရှိရဘူး။စွန့်ခံစားတယ်။လောင်းလှူတာတွေနဲ့ပဲရောင်ရဲတင်းတိမ်စွာဖုံးပေးကြတယ်။အိပ်ရင်လည်းရိုးရိုးရှင်းရှင်း။တင်ကန်းဆိုလည်းလိုသလောက်ပဲထား။ပေါ်လာကိုမရှိတဲ့တန်ခါစီပြန်လူဒီလိုနေထိုင်ကြတယ်အဲ့လိုရိုးရှင်းစွာနေထိုင်ရင်းကနေနောက်ထပ်အကျိုးတစ်ခုရတယ်အဲ့ဒါကတော့နံပါတ်3တန်ဖိုးရှိတဲ့အလုပ်တွေကိုလုပ်နိုင်ခြင်းအိပ်ဖို့စားဖို့အတွက်အထူးတလဲတခန်းတနာပြင်နေစရာမလိုတော့ဘူးညစာမစားလို့လူကပေါ်ပါနေတဲ့အတွက်တရားဓမ္မအားထုတ်နိုင်တယ်အလုပ်တွေလုပ်နိုင်တယ်နောက်ပြီးတန်ခါတွေစပင်ရိပ်ရတာဆိုလဲဘာလို့လဲပေါ့ဗုဒ္ဓမြတ်စွာကစဉ်းစားဆင်ခြင်တာကိုအားပေးတယ်ဆိုတာသိရတဲ့နေ့ကလေးကကျွန်တော်အဲ့လိုတွေစဉ်းစားတာဒါလည်း minimalism ပဲစပင်းမရှိတဲ့အတွက်စီလင်းရတာဂျယ်နဲ့ပုံသွင်းရတာခေါင်းလျှော်ရတာမရှိတော့ဘူးအဲ့လိုအရေးမပါတာတွေကိုယ်မှနည်းသွားတဲ့အတွက်အရေးကြီးတာကိုပဲအာရုံစိုက်နိုင်တယ်ဘဝကိုပြည့်ပြည့်ဝဝနေထိုင်နိုင်တယ်ဒါကိုစကလုံးလေးနဲ့လှအောင်ပြောတော့Less is more တဲ့ minimalism ကိုအကောင်းဆုံးဖော်ညွှန်းတဲ့စကားပေါ့ပြန်စဉ်းစားကြည့်ကျွန်တော်တို့မှာမလိုအပ်တဲ့မိဆွေတူတွေကိုအချိန်ပေးဖို့မိသားစုနဲ့နေရမယ့်အချိန်တွေကိုစတေးခဲ့ရတယ်မလိုအပ်တဲ့ပစ္စည်းဥစ္စာတွေကိုရှာဖွေဖို့ပူလောင်မှုတွေလောဘတွေနဲ့ရှင်သန်နေရတယ်ဖုန်းတွေအများကြီးကားတွေအများကြီးအိမ်တွေအများကြီးပိုင်ထားပေမဲ့လူကပျော်မနေဘူးပျော်တယ်ထင်ရပေမဲ့ရင်ထဲမှာဟားနေတာပြောရရင် Morris Less ဖြစ်နေကြတာဥပုသ်တီလာကိုကုသိုလ်ရခြင်းလို့ဆိုပြီးနှစ်စန်းတည့်ရနေ့မှာကို့မွေးနေ့မှာစောင့်တည်တာကကုသိုလ်ရမယ်အဲ့ဒီတည့်ရအေးချမ်းပဲသို့တော့ဒီနေ့ညစာမစားဘူးမနှက်ဖြန်လဲကြရောအစားတွေနင်းကန်စားနေရင်တော့ဘာမှတိတ်ထူးမယ်မဟုတ်ဘူးဒါကြောင့်ဥပုသ်စောင့်ခြင်းရဲ့အတိတ်ဘယ်ကိုတေချာနားလဲအောင်လုပ်ပြီးကို့ရဲ့နေ့စဉ်ဘဝမှာလိုက်နာကျင့်သုံးဖို့လိုတယ်လူဆိုတော့တန်ခါတော်တွေလိုတော့အမြဲမနေနိုင်ဘူးပေါ့။စပင်းတွေလည်းရိတ်เสียရမလိုပါဘူး။မိထုံမိဝဲတာ၊တချင်းနားထောင်တာ၊ရုပ်ရှင်ကြည့်တာတွေလည်းအမြဲတော့ရှောင်မနေနိုင်ဘူး။လူဆိုတာကိုယ့်ကိုယ်ကိုလည်းတက်မှတ်သလိုအများအမြင်မှာလှတာ၊ body တောက်တာတွေလည်းဖြစ်ချင်တာပေါ့။ဒါပေမဲ့တက်နိုင်သလောက်မလိုအပ်တာတွေကိုစွန့်ပစ်ပြီးဘဝကိုပြည့်ပြည့်ဝဝနေထိုင်တတ်ဖို့တော့လိုမယ်ထင်ပါတယ်။ဗုဒ္ဓအလိုချ minimalism 1ရှေ့တဖို့မှာဥပုသ်ဆောင်ခြင်းနဲ့ minimalism အကြောင်းကိုရေးခဲ့ပါတယ်အခုဆောင်းပါးမှာကတော့ဟုတ်ပြီနေ့တိုင်းတော့ဥပုသ်မဆောင်နိုင်ကြဘူးသို့တော့တရက်လေးဆောင်ပြီးနောက်ရက်ကျအရင်လိုပဲပြန်နေထိုင်မယ်ဆိုလေကုသိုလ်တော့ရမယ်ရေရှည်မှာကိုယ့်ရဲ့လူနေမှုပုံစံကပြောင်းလာမှာမဟုတ်ဘူး minimalist ဖြစ်လာမှာမဟုတ်ဘူးဒီတော့ကိုယ်စိတ်အေးချမ်းဖို့မလိုအပ်တာတွေဖယ်ပြီးတကယ်အရေးကြီးတာတွေကိုပဲအာရုံစိုက်နိုင်ဖို့အတွက်ဥပုသ်ဆောင်တဲ့အခါစောင့်ထင်းရတဲ့သီလတွေကိုနေ့စဉ်ဘဝစီဘယ်လိုစွဲယူမလဲဆိုတာကိုရေးမှဖြစ်ပါတယ်ပုံမှန်၅ပါးသီလကိုဖယ်လိုက်မယ်အပြမစရိယာကလည်းနေ့စဉ်ရှောင်နေဖို့ခက်တယ်အသစ်ပိုးလာတဲ့၃ပါးကိုပဲကြည့်ရအောင်နံပါတ်၁ဝိကာလဘောဇနာနေ့လွဲညစာစားခြင်းမှရှောင်ခြင်းသာရည်ရွယ်ချက်က productivity and health အလုပ်ကြီးမြောက်ဖို့နဲ့ကျန်းမာရေးခုခေတ်အခေါ် intermittent fasting ပေါ့လုပ်ကြည့်ပါစစချင်းသိတ်တင်းတင်းကြက်ကြက်ကြီးမလုပ်နဲ့အောင်ဒီနေ့ကို6နာရီပဲအစားစားမနက်တခါနေ့လယ်စာတခါညဘက်ကိုမနေနိုင်ရင်အသီးဖြော်ရည်လောက်တော့အသီးလေးစားနောက်ပိုင်းနေနိုင်သွားရင်ရေပဲတောက်တော့နောက်တစ်ခုကဥပုသ်စောင့်နေဆိုနေ့လယ်12နာရီကြော်တာနဲ့မစားရတော့ဘူးလို့ပြောကြတယ်။အစင်အလာတတ်မှတ်လာတာဆိုတော့လေပြောရခက်တယ်။ဒါပေမဲ့မနက်ဆို10နာရီ17နာရီလောက်မှထမနက်စာကိုအဲ့တော့မှစား။နေ့လယ်စာကို3နာရီ4နာရီမှစားတဲ့သူဆိုနည်းနည်းခက်သွားတယ်။အခုကတော့ဥပုပ်ယူထားတာလို့မဟုတ်တဲ့အတွက်ပြဿနာမရှိဘူး။ကိုအိတ်ချိန်နိုးချိန်နဲ့ကိုက်ပြီးအစာစား။အထက်ကနှစ်နက်ပဲစားဖို့တရေစာတွေစီကြော်တွေလျှော့ဖို့ပဲအိမ်မှာလည်းဖြစ်နိုင်ရင်ဝယ်မထားနဲ့မဟုတ်ရင်စားမိနေလိမ့်မယ်ရမယ့်အကျိုးကျေးဇူးတွေက
ပေါ်ပါမယ်လမ်းဆန်းမယ်အလုပ်ပိုလုပ်နိုင်မယ် productive ဖြစ်မယ်ရေရှည်မှာကျန်းမာရေးကောင်းမယ်ဝိတ်ချသွားမယ်ချက်ချင်းတော့မဟုတ်ဘူးလေးဘက်ကနေ6ဘက်လောက်မှာစတည်သားတယ်ဆေးတွေတောက်ပြီးဝုံတိုင်းဆိုကျသွားတာမျိုးထက်ရေရှည်ခံတယ်ကျန်းမာရေးနဲ့ညီညွတ်တယ်ညစာစီစဉ်ရတဲ့ဒုက္ခတတ်တာသွားမယ်ချက်ပေးရတဲ့သူလည်းအလုပ်ရှုပ်တတ်တာသွားမယ်ကုန်ကြစရိတ်လျော့သွားမယ်ပူပြီးလှူနိုင်တန်းနိုင်မယ်နံပါတ်1 និស្សកិតវាទិតវិទុកតតនមាលាកណ្ដវិលេបនាដារណមន្តនាវិបុតនាឋានាកជិនទីសូជិនទីមុខជិនអរារីគជីឈុណាថောင်ជិនប៉ាន់ប៉ាន់ជិនណតាលេងជិនទូមកឆောင်ជិនណាទុយេយីវេចက်ការោសេតមាដោដារីលွန်းស្រីតាតម៉ាត់តាសាទិភិនអញិអជីរីមិនភិសេជិនណាဒီနေရာမှာအလုတ်တဘာဝအရအန်တာထိန်နာလို့ခေါ်တဲ့ဒန်ဆာတွေအဆိုတော်တွေအတီးသမားတွေရုပ်ရှင်သရုပ်ဆောင်တွေမော်ဒယ်တွေကတော့ဒါကိုစောင့်ထိန်ဖို့ရခက်တယ်။ပါမန်လူတွေအနေနဲ့ကတော့နည်းနည်းလွယ်တယ်။ကတာဆိုတာတီးမှုတ်တာမလုပ်ဖြစ်ကြဘူး။သို့တော့နားမထောင်ဖို့ကြခက်တယ်။ရုပ်ရှင်မကြည့်ဖို့ခက်တယ်။ဝါသနာပါတာမပါတာနဲ့လည်းဆိုင်သေးတာကို။နောက်တစ်ခုဆိုရှယ်မီဒီယာတွေဖျားခင်မှာမရှိသေးလို့မပါပေမဲ့သူကလည်းစိတ်ကိုညစ်ညူးစေတဲ့အထဲမှာပါတယ်လုံးလုံးဖြတ်ဖို့ကလည်းမလွယ်ဘူးတရင်အချက်လက်တွေရတယ်အလုပ်အတွက်လည်းလိုမယ်ဒါပေမဲ့ဆိုရှယ်မီဒီယာတွေရုပ်ရှင်ကြည့်တာတွေဂိမ်းတွေကိုအချိန်တစ်ခုတော့သတ်မှတ်ပြီးသုံးဖို့လိုမယ်ဒါကို Digital Minimalism လို့ခေါ်ကြတယ်လုပ်ကြည့်ပါတိတိတသာအချိန်တွေပို့ထွက်လာတာတွေ့ရမယ်ပို့ထွက်လာတော့မလုပ်နိုင်လဲမိသားစုကိုအချိန်ပေးတာအပင်ဆိုင်တာစာဖတ်တာပညာလေ့လာတာမျိုးလိုပိုအရေးကြီးတာကိုလုပ်နိုင်လာတာပေါ့နောက်တစ်ပိုင်းကနတာလိန်တာပန်းပန်တာဒါတွေကကိုကိုကိုမတက်မတ်အောင်ကိုကိုသူများတက်မတ်တာမျိုးမဖြစ်အောင်ထိန်းခိုင်းတာဒီနေရာမှာလဲကိုအလှအပရုပ်ရည်နဲ့အလုပ်လုပ်ရတဲ့တဲ့တဲ့ပြောရရင်ကိုကိုတက်မတ်အောင်နှစ်သက်အောင်လုပ်ရတဲ့အလုပ်အကံမျိုးတွေကထိန်းရခက်ပြန်တယ်ဘသူမဆိုတော့လေလှကျင်ပါကျင်တာပဲသို့တော့တက်နိုင်တဲ့လောက်တော့ short ပေါ့ဥပမာခန္ဓာကိုယ်အချိုးအစားလှဖို့ gem ဆော့တာလောက်ရတယ်တအားပိန်ကျင်ပြီးဆေးရည်တောက်တာမျိုးခွဲစိတ်ပြုတ်ပြင်တာမျိုးလောက်ထိတော့မလုံနဲ့ပေါ့ cosmetic ဖိုးတွေ short ပေါ့ဒါဆိုငွေဘိုးငွေရှံလဲထွက်လာမယ်စုမိစောင်းမိမယ်လှူနိုင်တန်းနိုင်လာမယ်နံပါတ်3ဥစ္စာတယနာမဟာတယနာမြင့်မြတ်သောနေရာတို့မှာအိတ်ဆက်အနားယူခြင်းမှရှောင်ကျဉ်ခြင်းကိုအခုအိတ်နေတဲ့ကရင်ကိုပြောင်းပြရမယ်လို့မပြောကျမ်းပေါ်ဖြာခင်းအိတ်ရမယ်မဆိုလိုဘူးလုံနိုင်ရင်တော့ကောင်းတယ်သို့တော့ဖြည်းဖြည်းချင်းလျှော့ဥပမာအဲကုန်းမဖွင့်မဲပရင်းမောက်ဖွင့်ချင်းတော်ထောင်ပြီးတဘာဝလေးလေးနဲ့အိတ်ကြည့်တာမျိုးဆဆချင်းတော့အိတ်ရခက်လိမ့်မယ်သို့တော့ကြာလာရင်ရိုးရှင်းစွာအိတ်ရတာကိုပြောလာလိမ့်မယ်မနဲ့နိုးလာရင်အပြင်းတက်မနေတော့ဘူးအိယာကနေချက်ချင်းထနိုင်လိမ့်မယ်နောက်ပြီးချမ်းသာစွာအိတ်ဆက်ရတယ်ဆိုတာအိယာအကောင်းစားကြီးနဲ့အိယာတာမျိုးကိုမဆိုလိုဘူးတဲ့ကိုဒီနေ့တနေ့တာမှာလုပ်ခဲ့တဲ့ကောင်းမှုကုသိုလ်တွေအကျိုးရှိတာလေးတွေကိုပြန်တွေးရင်အိယာတာကသာတကယ်ချမ်းသာအစ်စ်လို့ဟောတယ်တနေ့တာမဟုတ်တော့တလတာဖြစ်ဖြစ်တဘဝစာဖြစ်ဖြစ်ပေါ့တင်စားပြောရရင်တော့ sleep in a seat of merit ကုသိုလ်ပင်လေကြီးတဲ့အိတ်ဆက်ပါပေါ့အဲ့လိုဆိုနှစ်နှစ်ခြိုက်ခြိုက်လေးအိတ်ပြော်လိုက်မယ်မနက်ကိုလည်းလန်းလန်းဆန်းဆန်းနဲ့ထနိုင်လိုက်မယ်ညမအိတ်ခင်နောက်ဆုံးတွေးခဲ့တဲ့အတွေးကနောက်တစ်နေ့မနက်ကိုဘလို့နိုးထလာမလဲဆိုတဲ့အပေါ်တိုက်ရောက်မှုရှိတာကိုဒါတွေကတော့ဥပုဘ်ဆောင်ခြင်းကနေကိုယ့်ရဲ့လူနေမှုဘဝကိုဘလို့ပြောင်းရမလဲဆိုတာရေးထားတာဖြစ်ပါတယ်ဗုဒ္ဓဘာသာနဲ့ပတ်သက်ရင်ကျွန်တော်တို့ထင်နေကြတာကဒုက္ခအကြောင်းတွေမမြဲခြင်းသဘောတွေပဲဟောနေတဲ့ပါတာလို့ထင်ကြတယ်။လူငယ်တွေနဲ့မနီးဆက်သလိုဖြစ်နေတယ်။တကယ်တမ်းဗုဒ္ဓရဲ့အစုံအမတွေကအဆင့်လိုက်ဟောထားတာ။ပါရမီမရင့်တန်သေးတဲ့သူတွေဘဝကိုဒုက္ခလို့မမြင်နိုင်သေးတဲ့သူတွေအတွက်လဲလူရဲလို့ဖြစ်လာရင်လူပိတအောင်ဘယ်လိုနေရမလဲ။ပစ္စည်းဥစ္စာချမ်းသာခြင်းရင်ဘာတွေလုပ်ရမလဲစသဖြင့်ဟောကြားခဲ့တာတွေအများကြီးရှိတယ်။အခုဥပုဘ်ဆောင်တာဆိုပဲကြည့်ကုသိုလ်ရဖို့ဆိုပြီးကြိတ်မိတ်လုပ်ရတဲ့အလုပ်တသက်မဟုတ်ဘူးကိုယ့်ရဲ့လူနေမှုပုံစံကိုပြောင်းခိုင်းတာပဲ
ဒီလိုတွေနားလည်လာတော့ဥပုပ်ဆောင်ရတာမပင်ပန်းတော့ဘူးပို့ပြီးလဲအရသာရှိလာတယ်ဖျားစင်ရှိတိုင်းတီလမယူပြည့်ရင်တော့ခုရေးထားသလိုနေ့စဉ်ဘဝမှာကြံ့သုံးတဲ့အတွက်တိတိတသာအေးချမ်းလာတယ်အရေးကြီးတာတွေကိုပို့အာယုံစိုက်နိုင်လာတယ်တရားကုံတော်6ပါးမှာပါတဲ့တန်ဒိဋ္ဌိကောဆိုတာအရာပဲလက်တွေ့လို့ရင်ဒီဘဝမှာလည်းအကျိုးရှိတယ်ခုကျွန်တော်ရေးနေတာကလည်းကျွန်တော်ကိုယ်တိုင်လှုပ်ကြည့်ပြီးအကျိုးရှိခဲ့လို့ပြန်မျှဝေနေတာပဲဥပုပ်ဆောင်မှုအတွက်ဗုဒ္ဓဘာသာမဟုတ်လည်းရတယ်တရားထိုင်မှုအတွက်ဗုဒ္ဓဘာသာမဟုတ်လည်းရတယ်ကိုယ်စိတ်ထဲမှာနောက်ဘဝရှိတာမရှိတာနတ်ပြည်တွေငရဲပြည်တွေတကယ်ရှိမရှိတန်တရားဖြစ်နေလားရတယ်အတင်းမယုံခိုင်းဘူးခုပြောသလိုသာလှုပ်ကြည့်ကြည့်အကျိုးရှိမယ်10မိနစ်လောက်ဝင်လေထွက်လေမှတ်ကြည့်အဲ့ဒီ10မိနစ်စာအေးချမ်းသွားတယ်ဒါကြောင့်ဖြည်းဖြည်းချင်းပြောင်းလဲကြည့်ဖို့တိုက်တွန်းချင်ပါတယ်